ပေးတတ်သောလင်းကွင်းကဲ့သို့၎င်းဖြစ်၏ပရောဖက်ဉာဏ်ကိုငါရ၍နည်းနည်းသောအရာရှိသည်များတို့နှင့်သိပ္ပံအတတ်အမျိုးမျိုးကိုတတ်တော်၎င်းတောင်များကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးမျိုးနှင့်ပြည့်စုံတော်၎င်းမေတ္တာမရှိလျင်အချီးနှီးတည်ဖြစ်၏သူတစ်ပါးကိုငါကြွေးမွေး၍ဥစ္စာရှိသည်များကိုစွန့်ကြဲသည်သာမကကိုယ်ခန္ဓာကိုမီးရှို့စေခြင်းကအပ်တော်လဲမေတ္တာမရှိလျင်ငါ၌အကျိုးမရှိမေတ္တာသည်စိတ်ရှိတတ်၏ကျေးဇူးပြုတတ်၏မေတ္တာသည်ဂုဏ်ပြိုင်ခြင်းမရှိဝါကြွားခြင်းမရှိနာမာနမရှိမလျော့ပတ်စွာမကျင့်ကြကိုအကျိုးကိုမရှာတဒေါသအမျက်မထွက်တအပြစ်ရှိသည်ဟုမထင်တမတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတသမာတရား၌ဝမ်းမြောက်တတ်၏ခတ်သိမ်းသောအရာကိုဖုံးအုပ်တတ်၏ခတ်သိမ်းသောအရာကိုယုံတတ်၏ခတ်သိမ်းသောအရာကိုညှော်လင့်တတ်၏ခတ်သိမ်းသောအရာကိုသီးခံတတ်၏မေတ္တာသည်ဟောက်ပြန်ခြင်းသဘောနှင့်အစဉ်ကင်းလို့၏ပရောဖက်ဉာဏ်တော်၎င်းအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်တော်၎င်းသိပ္ပံအတတ်တော်၎င်းကွယ်ပြောက်လိမ့်မည်ယခုမူကားငါတို့သည်မစုံမလင်သိတတ်ကြ၏ပရောဖက်ဉာဏ်နှင့်မစုံမလင်ဟောတတ်ကြ၏စုံလင်ခြင်းသို့ရောက်သောအခါမူကားမစုံလင်သမျှတို့သည်ကွယ်ပြောက်ကြလိမ့်မည်ဒါသည်သူငယ်ဖြစ်စဉ်အခါသူငယ်လိုစကားပြော၏သူငယ်လိုစိတ်ထီသူငယ်လိုကြံစည်အသက်ကြီးသောအခါမူကားသူငယ်၏အရာများကိုငါပယ်ရှား၏ယခုတွင်ငါတို့သည်မန်အားဖြင့်ရိပ်မိလျက်သာနေကြ၏ထိုအခါမူကားမျက်မှောက်ထင်ထင်မြင်ရကြလိမ့်မည်ယခုတွင်ငါအတိအမြင်မစုံမလင်ဖြစ်၏ထိုအခါမူကားသူတစ်ပါးသည်ငါကိုသိတဲ့ကဲ့သို့ငါသိရလိမ့်မည်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိ၏ဤသုံးပါးတို့တွင်ချစ်ခြင်းမေတ္တာသည်အမြတ်ဆုံးဖြစ်သည်